Assalamualaikum. အားလုံးပဲမင်္ဂလာပါကျွန်တော်နိုင်အောင်ဝါရဲ့ဗမာမဟာလူမျိုးကြီးတိုက်ဖြတ်ရေး live အစီအစဉ်မှပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဗမာနိုင်ငံမှာဗမာဗုဒ္ဓဘာသာအားလုံးဒီအကျံဖက်သမားများမဟုတ်ကြပါအကျံဖက်သမားများဒီဗမာဗုဒ္ဓဘာသာများဖြစ်နေသည်ကျွန်တော်တို့ဗမာနိုင်ငံမှာဗမာဗုဒ္ဓဘာသာဖုံကြီးတိုင်းဒီအကျံဖက်သမားများမဟုတ်ကြပါအကျံဖက်သမားများဒီဗမာဗုဒ္ဓဘာသာဖုံကြီးများဖြစ်နေသည်ဒီနေ့ကျွန်တော်ပြောမဲ့ခေါင်းစဉ်ကတော့ဗမာတည်င်းတွေမှာမဖော်ပြပြီးတော့ထိန်ချန်ထားတဲ့တည်င်းတချို့ဖြစ်တယ်ဗမာတည်င်းတွေမှာမဖော်ပြပြီးတော့ထိန်ချန်ထားတဲ့ဗမာနိုင်ငံမှာရှိတဲ့ရိုဟင်ဂျာမွတ်စလင်တွေရိုဟင်ဂျာတွေနဲ့မွတ်စလင်တွေရဲ့တည်င်းတွေပဲဖြစ်တယ်လူတွေကခုနဟိုကျွန်တော်တို့အမြဲပြောပြောနေသလိုကျွန်တော်တို့ကိုယ်တိုင်က Human Rights Defender ဖြစ်တဲ့အတွက်ကြောင့်လူအခွင့်အရေး Activist ဖြစ်တဲ့အတွက်ကြောင့်မလို့လူတွေကိုကျွန်တော်တို့ကလူအခွင့်အရေးဆိုပြီးတော့လေးစားတယ်ဒါသူတို့အခွင့်အရေးဖြစ်တယ်ဆိုပြီးကျွန်တော်တို့ကနားလည်ပေးတယ်ဒါပေမဲ့ဒီလူအခွင့်အရေးကိုတလွဲအတုံးချတယ်ဆိုတော့ဒါကြောင့်မို့လို့ကျွန်တော်အခုရတဲ့တည်င်းအချို့ကိုကျွန်တော်ဒီမှာလာပြီးတော့ကျွန်တော်တင်ပြခြင်းဖြစ်တယ်အဲ့ဒါကဘာလဲဆိုတော့စကအာနာတင်ပြီးတော့နှစ်နှစ်ပြည့်တဲ့နေ့မှာမဲအောင်နိုင်ကဒုံမဟုတ်စကဗမာနိုင်ငံကိုအာဏာသိမ်းပြီးတော့နှစ်နှစ်ပြည့်တဲ့နေ့မှာကျွန်တော်တို့အမေရိကန်နိုင်ငံသားကြီးဘရန်ကလင်ကနေပြီးတော့ဒီနှစ်နှစ်ပြည့်တဲ့နေ့မှာတရင်းသာရှင်းလင်းပွဲမှာဘရန်ကလင်ကဘာပြောလဲဆိုတော့ကျွန်တော်တို့တွေအားတဲ့ရိုဟင်ဂျာတွေနဲ့ဒီမွတ်စလင်တွေအတွက်ကိုကာကွယ်သွားမယ်အေးအေးယူလှုပ်ဆောင်သွားမယ်ပြီးတော့ဒီလိုမျိုးလူအခွင့်အရေးချိုးဖောက်ခြင်းခံနေရတဲ့လူတွေဘက်ကလည်းသူတို့ကကာကွယ်သွားမယ်ပြီးရင်ဒီမိုကရေစီလှုပ်ရှားနေတဲ့လူတွေအတွက်လူတွေဘက်မှာလည်းသူတို့ကယက်တီသွားမယ်ဆိုပြီးတော့ပြောသွားတယ်ဒါပေမဲ့ဒီတည်င်းကိုဗမာတည်င်းနေမှာကြတော့ NUG ကိုအမေရိကန်နိုင်ငံသားကြီးကအတိမပြုတရားရောင်းပုံမှန်ရိုက်ဆိုလိုတာကအမေရိကန်နိုင်ငံသားကြီးကပြောတဲ့နေရာမှာဒီမိုကရေစီအရေးလှုပ်ရှားနေတဲ့သူတွေဘက်ကိုယက်တီသွားမယ်လို့ပြောတဲ့စကားကတမ်းမှန်တယ်ဒါပြောသွားတယ်မပြောဘူးလို့မပြောဘူးပြောတယ်ဒါပေမဲ့အဲ့ဒီနေရာမှာရိုဟင်ဂျာနဲ့မွတ်စလင်တွေကိစ္စကိုလူနည်းစုတွေကိစ္စကိုပြောသွားတာကိုကြတော့ဗမာတည်င်းနေမှာမဖော်ပြတာဘာသဘောလဲတဲ့ဒါဒီဗမာမဟာလူမျိုးကြီးရဲ့ဇယိုက်ကတိန့်ဆိုင်တမရဦးတိန့်ဆိုင်လက်ထက်တုန်းကလည်းဒီလိုကြီးပဲဟာဒေါ်ဆန်းစုကြည်ငါးနှစ်အစိုးရလုပ်တုန်းကလည်းဒီလိုတွေကြီးပဲဆိုတော့မင်းတို့အဲ့လိုတွေလုပ်လေမင်းတို့ရဲ့ဗမာမဟာလူမျိုးကြီးတွေရဲ့အစွဲဘွားတွေကိုအဲ့လိုမျိုးထုတ်ပြလေမင်းတို့ရဲ့သတင်းဌာနတွေမှာအဲ့လိုကြေညာလေမင်းတို့ကအဲ့လို bias တွေရှိပါတယ်ဆိုတော့ဘယ်လိုက်မှုတွေရှိနေတယ်ဆိုတာကိုဒီလိုနိုင်ငံတွေကနေပြီးတော့တည်တဲ့အခါကျတော့ပို့ပြီးတော့ဒီရိုဟင်ဂျာတွေနဲ့မွတ်စလင်တွေပေါ်မှာနိုင်ငံကြီးတွေနိုင်ငံတကာအနေနဲ့ပို့ပြီးတော့တနာလာတယ်ပို့ပြီးတော့တာဝန်ယူမှုတွေပို့ပြီးတော့ပြင်းထန်လာတယ်ရက်တည်မှုတွေကပို့ပြီးတော့ strong ဖြစ်လာတယ်ဆိုတော့ဒီနေ့အာဆီယံအစည်းအဝေးမှာထပ်ပြီးတော့ဒါသမ္မတကြီးဂျိုးဘိုင်ဒန်အစိုးရလက်ထက်မှာဒါတမနေ့တနေ့မှာပြီးတဲ့ကိစ္စအာဆီယံအစည်းအဝေးကိစ္စကိုပြောနေတာအဲ့တော့တမရကြီးဂျိုးဘိုင်ဒန်ကြီးကကျွန်တော်တို့တမရကြီးကမသွားခင်မှာတမရကြီးရဲ့ကိုယ်စလေပေါ့နှစ်ဦးကဒီအဲ့ဒီအစည်းအဝေးကိုသွားတယ်သွားတဲ့ခါကျတော့ဘာပြောလဲဆိုတော့ဒီလိုအဖိနှိပ်ခံနေဘက်ကိုရက်တီမယ်ဆိုတဲ့ကိစ္စကိုပြောသွားတယ်အဲ့ဒီမှာပြောသွားတာကလည်းဒီရိုဟင်ဂျာတွေနဲ့မွတ်စလင်တွေကိစ္စဒီဗမာပြည်မှာလူအခွင့်အရေးချိုးဖောက်နေတဲ့ကိစ္စတွေကိုသူတို့တွေကလက်လို့မရှိဘူး
ဟာလာသူတို့တွေကဒီလိုဒီအဖိနှိတ်ခံနေလူခွေချိုးဖောက်ခြင်းခံနေရတဲ့သူတွေဒီလူမျိုးသုံးတက်ဖြတ်ခြင်းခံနေရတဲ့ဒီရိုဟင်ဂျာတွေနဲ့မွတ်စလင်တွေပေါ်မှာသူတို့ဘလို့ယက်တည်တယ်ဆိုတဲ့ကိစ္စကိုပြောပါတယ်။အနောက်တဦးကကြတော့အစ္စရာဟင်ကကြတော့ဘာပြောလဲဆိုတော့အာဆီယံရဲ့မူဝါဒ၅ချက်ကအလုံးမဖြစ်တဲ့အခါကြတော့ဘာပြောလဲဆိုတော့အလုံးမဖြစ်ရင်လုံးတလုံးမဖြစ်ရင်ဖြစ်တယ်လို့လှုပ်လို့ပြောတာပေါ့။ဒါပေမဲ့အာဆီယံရဲ့မူ၅ချက်ဗမာနိုင်ငံဆိုင်ရာဗမာနိုင်ငံဆိုင်ရာအာဆီယံရဲ့မူ၅ချက်မှာလောက်တလို့မဖြစ်ရင်ဖြစ်တလို့လုပ်ဖို့ပြောပြီးတဲ့နောက်ပိုင်းမှာ तू ကဘာပြောလဲဆိုတော့ငါတို့အမေရိကန်အနေနဲ့ဒီရိုဟင်ဂျာတွေနဲ့ဒီမွတ်စလင်တွေပေါ်မှာဒီဂျီနိုဆိုက်ကျူးလွန်ခံနေရတာတွေနဲ့ပတ်သက်ပြီးတော့အရေးယူသွားမယ်ဆောင်ရွက်သွားမယ်လှုပ်သွားမယ်ဆိုတဲ့ကိစ္စတွေကိုလည်းအဲ့ဒီမှာပြောသွားတယ်။အကယ်၍ဂျိုးဘိုက်ဒန်သမ္မတကြီးဘိုက်ဒန်အနေနဲ့လည်းအာဆီယံကိုလာဖြစ်မဲ့လာခဲ့မယ်ဆိုလို့ရှိရင်လည်း तू ပြောမဲ့စကားကလည်းဒီစကားပဲဖြစ်တယ်။ဒါကြောင့်လဲဆိုတော့အခုနောက်ပုဂ္ဂိုလ်နှစ်ဦးကသမ္မတကြီးဂျိုးဘိုက်ဒန်ရဲ့ကိုယ်စားလှယ်တွေဖြစ်တယ်ဆိုတော့ဒီတရင်ကိုကြတော့ဗမာကဘယ်လိုထုတ်ပြန်လဲဆိုတော့ကျွန်တော်ပြမယ်ဗမာကဘယ်လိုထုတ်ပြန်လဲဆိုတော့ဒီကောင်တွေနည်းနည်းနော်နော်စောက်ရှက်တော့မဟုတ်ဘူးတိလာဦးတိန်ထိုက်ဦးတဲ့ဟုတ်ကဲ့ကျွန်တော်တို့တိတော့တော့တဲ့တန်အမတ်ကြီးဂျွန်ဟယ်ရီနက်စ်အစ္စရာဟင်ကတော့အာဆီယံတန်အမတ်ကြီးအနေနဲ့ဒေသတွင်းနိုင်ငံတွေနဲ့အခုလိုထိပ်တည်အစည်းအဝေးကျင်းပတဲ့အချိန်မှာတွေးဆုံဆွေးနွေးတယ်ဆိုတာကိုသိပါတယ်တဲ့ဆိုတော့တွေးဆုံဆွေးနွေးတယ်ဆိုတာကိုပဲသိတယ်ဘာပြောတယ်ဆိုတာကိုတော့မသိဘူးဆိုတော့တွေးဆုံဆွေးနွေးတာကိုသိရင်ပြောတာကိုသိရဆိုတော့အဲ့ဒီပြောတဲ့နေရာမှာခုနအဲ့ဒီပုဂ္ဂိုလ်နာမည်ကခုနဒီပုဂ္ဂိုလ်နာမည်ကဘာလဲဆိုတော့ဂျွန်ဟယ်ရီနက်စ်အစ္စရာဟင်ပေါ့သူရဲ့ last name ကအစ္စရာဟင်ဆိုတော့အစ္စရာဟင်ပေါ့ထားပါတော့အစ္စရာဟင်ကအဲ့ဒီပြောတဲ့စကားကိုဒီမွတ်စလင်တွေနဲ့ဒီရိုဟင်ဂျာတွေကနေပြီးတော့ငါတို့အရေးထက်ကိုပို့ပြီးတော့တာရခေါင်းမလားဆိုပြီးတော့မင်းတို့တွေဒီတည်နေကိုအဲ့လိုမျိုးဗမာနီဗမာဟန်တည်ထုတ်ပြန်ကြေညာပြီးတော့သူများတည်နေကိုဖုံးကွယ်ထားတာတခြားလူနည်းစုတွေရဲ့တည်နေကိုဖုံးကွယ်ထားတော့မင်းတို့ရဲ့ဇယိုက်ကဒီဗမာမဟာလူမျိုးကြီးတွေရဲ့ဇယိုက်ခမည်းတော်ရဲ့ဇယိုက်ကခမည်းတော်အဲ့လိုမျိုးတွေလှုပ်လေနိုင်ငံတကာပို့ပြီးတော့ဒီရိုဟင်ဂျာနဲ့မွတ်စလင်တွေကိုပို့ပြီးတော့တနာလာနေပြီ။ဘာဖြစ်လို့လဲဆိုတော့ဘယ်အရာမဆိုနံပါတ်1နံပါတ်2နံပါတ်3ဆိုတော့အများအားရှိတယ်။အဲ့တော့ဗမာနိုင်ငံရဲ့ပြဿနာကနံပါတ် issue ကရိုဟင်ဂျာ issue ဖြစ်တယ်။ဒီရိုဟင်ဂျာနဲ့မွတ်စလင်တွေရဲ့ပြဿနာကိုမဖြေရှင်းပြီးတော့ခမည်းတော်ဘယ်အလုံးမှလှုပ်လို့မရဘူးလို့ပြောတာ။အဲ့တော့ခင်ဗျားတို့အာဆီယံအနေနဲ့ကလည်းမူ၅ချက်ထဲမှာဒီရိုဟင်ဂျာတွေနဲ့ဒီမွတ်စလင်တွေအရေးကမပါဘူးဟုတ်ပြီလားအဲ့တော့နီပိအပေါင်းတို့ကိုပြောပြချင်တာကဘာလဲဆိုတော့မင်းတို့ကောင်တွေကဒီရိုဟင်ဂျာတွေနဲ့ဒီမွတ်စလင်တွေကိုဘလောက်ပဲဂျဲလဲဆွေးနေပါစေမင်းတို့ကအရေးပါတယ်ပဲပြောပြောအရေးမပါဘူးလို့ပဲပြောပြောနိုင်ငံတကာအနေနဲ့ကဒီမွတ်စလင်တွေနဲ့ဒီရိုဟင်ဂျာတွေပေါ်မှာအများအားယက်တိနေတာဒီကိစ္စကနံပါတ်1ကိစ္စဖြစ်တယ်ဒီကိစ္စကိုငါတို့ကမင်းတို့လောက်မလောက်လောက်ငါတို့လုံမယ်လို့ပြောတာမင်းတို့ကဒီရိုဟင်ဂျာတွေနဲ့ဒီမွတ်စလင်တွေအရေးကိုမင်းတို့ကလုံသည်ဖြစ်မလုံသည်ဖြစ်ငါတို့ကလုံမယ်ဒီတာကိုအရေးယူကိုယူရမယ်ဆိုတာကိုပြောတာအဲ့တော့မင်းတို့တွေကအဲ့ဒီမှာထပ်ပြောသေးတယ်သူကအဗရာဟင်ကထပ်ပြောတယ်ဒီဗမာပြည်တွင်းထဲမှာလူအခွင့်အရေးချိုးဖောက်ခြင်းခံနေရတဲ့သူတွေကိုလည်းသူအနေအမေရိကန်အနေနဲ့လက်လွတ်ရှုထားမှာမဟုတ်ဘူးပေါ့နော်ဒီကိစ္စတွေကိုလည်းပြောတယ်မင်းတို့ကောင်တွေကိုဘယ်သူမှလက်လွတ်မရှုထားဘူးပြဿနာကဘာလဲဆိုတော့အပြစ်မဲ့ဗမာဗုဒ္ဓဘာသာတွေကအပြစ်မဲ့ရိုးသားတဲ့ဗမာဗုဒ္ဓဘာသာတွေကိုဒီနီပိန်းတွေကလဲစားနေတာ။ဘာဖြစ်လို့လဲစားနေလဲဆိုတော့အခုလို့ဒီနီပိန်းတွေကနေပြီးတော့အဲ့လိုတည်င်းထုတ်ပြန်ကျင်ကြတာတည်င်းဌာနအတော်များများလဲဒီနီပိန်းအုပ်စုတွေကြီးပဲ။ဆိုတော့အဲ့လိုမျိုးသူတို့လိုရာတွေကိုပြောမယ်မလိုရာတွေကိုမပြောဘူး။ရိုဟင်ဂျာကိစ္စနဲ့မွတ်စလင်ကိစ္စကတည်င်းမှာတက်လာလို့ရှိရင်ဒီကောင်တွေကထိန်ချန်ထားမယ်။ဟာလားပြောလို့ရှိရင်တို့ဟာတို့အန်ယူဂျီကိုပဲဘဒူကဘာလို့ပေးလိုက်တယ်လို့လို့ CRPH ကိုပဲဘဒူကဘယ်နိုင်ငံကဘာလို့ပေးလိုက်တယ်လို့လို့ဆိုပြီးတော့နေအဲ့ဒီလိုမျိုးထင်အောင်ထင်မှဖြစ်အောင်မင်းတို့အဲ့လိုတည်င်းထဲမှာကျင်ညာတော့နိုင်ငံတကာမျက်လုံးရှိမင်းတို့အဲ့လိုမျိုးလှုပ်လေမင်းတို့ဗမာတည်င်းတွေရနေပြီးတော့အဲ့လိုလှုပ်လေပို့ပြီးတော့မွတ်စလင်တွေနဲ့ဒီလိုဟင်ဂျာတွေပေါ်မှာနိုင်ငံတကာကပို့ပြီးတော့ဂယုဏတက်ရောက်လာလိမ့်မယ်ဟုတ်ပြီလားအဲ့တော့မင်းတို့ကငါတို့အရေးထက်ကိုပို့ပြီးတော့ဒီရိုဟင်ဂျာနဲ့မွတ်စလင်တွေကနေပြီးတော့သူတို့အရေးကနံပါတ်1ဖြစ်ရကောင်းမလားဆိုပြီးတော့မင်းတို့ jealous ဝင်နေလို့ရှိရင်မင်းတို့ကိုတဲ့ပြောရမှာဆိုရင် NUG အစိုးရကိုအမေရိကန်ကလက်မခံဘူးဆိုတာကအဲ့ဒီမင်းတို့
အန်ယူဂျီက NLD ရလာတယ် NLD အစိုးရလက်ထက်မှာကလူအခွင့်အရေးချိုးဖောက်မှုတွေလူမျိုးတုံးတတ်ဖြတ်မှုတွေပါဝင်ပတ်သက်နေတယ်ဆိုတာကသိကြတယ်ဒီအဖြေကဗေဒီမင်းရင်ဆန်ကုန်တယ်ဗေဒီမင်းလို့ရှိရင်ဆန်ကုန်တယ်ဗေဒီတတ်မမင်းနဲ့တိန့်ဆိုင်လက်ထက်ကလည်းဂျီနိုဆိုက်ကိုကျူးလို့နဲ့ဆာကာဆာလည်းဒါဂျီနိုဆိုက်ကိုကျူးလို့နဲ့မင်းတို့ NLD လက်ထက်မှာလည်းဂျီနိုဆိုက်ကိုကျူးလို့နဲ့ဒါကြောင့်မို့လို့မင်းတို့ဂျီနိုဆိုက်တွေကိုကျူးလို့ထားလို့မင်းတို့ကောင်တွေကိုအစိုးရအဖြစ်အတိမမပြုတ်တာဒါရိုးရှင်းတယ်အဲ့ဒါကိုငါတို့အရေးကိုဦးစားမပေးပြီးတော့ဒီရိုဟင်ဂျာတွေကိစ္စကလေးကိုမွတ်စလင်တွေကိစ္စကိုမှဦးစားပေးရကောင်းမလားဆိုပြီးတော့မင်းတို့ကောင်တွေက jealous ဝင်နေလို့ရှိရင်မင်းတို့ဟာမင်းတို့အုပ်စရိုင်းနဲ့နိုင်ရန်နဲ့ဟိုအုပ်စရိုင်းနဲ့နဖူးနဲ့စောက်ပြီးတော့ဒါမင်းတို့ကမင်းတို့တေးလိုက်တော့အဲ့မှာဟုတ်ပြီလားဘာကြောင့်လဲဆိုတော့မင်းတို့ကောင်တွေကိုနိုင်က bias ဖြစ်ခဲ့တာအဲ့ဒါကြောင့်ဒီမိုကရေစီလိုလားပါလေလို့ပြောတဲ့ကောင်ကိုကြည့်လိုက်ဒီမိုကရေစီအရေးပါဝင်တက်ချွတ်လှောက်ရှားတဲ့ကောင်တို့ပြောတဲ့ကောင်မှန်တယ်မြောက်ကိုကြည့်လိုက်အဲ့ဒီကောင်တွေလူ껙ပြီးဆိုလို့ရှိရင်စိတ်ထဲမှာလေကလာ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 ဆိုပြီးတော့ကောင်တွေပရိစိတ်နေကောင်တွေအဲ့လိုကောင်တွေဆိုတော့ဒီကောင်တွေမှာတခြားကိစ္စကနံပါတ်1မဟုတ်ဘူးတိုင်းရင်းသားလူနည်းစုကိစ္စကနံပါတ်1မဟုတ်ဘူးငါတို့အရေးကိုအရင်ဖြေရှင်းငါတို့အရေးကိုဖြေရှင်းပြီးငါတို့ကတခြားရေးဖြေရှင်းမယ်ဆိုတော့ခိုးနေရလဲတခါပြောပြီးပြီးမင်းတို့အရေးကိုဖြေရှင်းဖို့ကလည်းမင်းတို့ကောင်းနေရလဲဘယ်ကောင်းနေဘာကောင်းမှမမဟုတ်ဒါဆိုရင်ခင်ဗျားတို့ကမင်းမယ်ငါတို့ကဗမာတွေကဘာကောင်းမှမဟုတ်တဲ့ကြောင့်ဗမာကိစ္စကိုအရင်မရှင်းဘူးဆိုတော့ရိုဟင်ဂျာနဲ့မွတ်စလင်တွေကိစ္စကိုအရင်ဖြေရှင်းခိုင်းနေတာကရိုဟင်ဂျာနဲ့မွတ်စလင်တွေကဘာကောင်းနေလဲလို့မင်းရဲ့အဲ့ဒီရိုဟင်ဂျာနဲ့မွတ်စလင်တွေကလည်းဘာကောင်းမှမဟုတ်ဘူးဒါပေမဲ့အဲ့ဒီရိုဟင်ဂျာနဲ့မွတ်စလင်တွေကဘာကောင်းမှမဟုတ်တဲ့ဟာကိုမင်းတို့ကောင်းတွေကအစိုးရဖြစ်တုန်းကမင်းတို့ကလူမျိုးတုံးတတ်ဖြတ်ထားတယ်အဲ့ဒီလူမျိုးတုံးတတ်ဖြတ်မှုမှာမင်းတို့ကောင်းတွေ involve လုပ်ထားတယ် involve ဖြစ်ထားတယ်မင်းတို့ပါဝင်ပတ်သက်ထားတယ်မင်းတို့ညီပေါ်ညီကြောင်ညီပိနေရနေပြီးတော့ပါဝင်ပတ်သက်ထားတယ်ဒီမွတ်စလင်တွေနဲ့ဒီရိုဟင်ဂျာတွေကိုဂျီနိုဆိုက်လုပ်တာအဲ့ဒီဂျီနိုဆိုက်ကျူးလွန်နေတဲ့ဥပဒေအောက်မှာဝါမင်းတို့ LED ပါတီကြီးကအစိုးရလုပ်ခဲ့တာအဲ့ဒီဥပဒေအဲ့ဒီမူအတိုင်းကိုမင်းတို့ရှောက်လန်းခဲ့တာအဲ့ဒီဥပဒေတွေအဲ့ဒီမူတွေကဂျီနိုဆိုက်ကိုကျူးလွန်တဲ့မူဝါဒတွေဖြစ်တယ်ဘျောင်းဘျောင်းတင်းတင်းကဘာကြီးကိုမင်းတို့ကောင်တွေကဂယူးမဆိုင်ပြီးတော့ဂျီနိုဆိုက်ကိုကျူးလွန်တာဒါကြောင့်မို့လို့မွတ်စလင်နဲ့ရိုဟင်ဂျာအ issue ကမင်းတို့ထက်ကိုအရှိရောက်နေအဲ့တော့ငါတို့ကိစ္စဖြေရှင်းငါတို့ကိစ္စငါတို့ကိစ္စငါတို့ကိစ္စဆိုတော့မင်းတို့တွေကဘုံမတိလို့မိတာလေတကယ်အကောင့်ပါမတိလို့မိတာဒီကနေ့အာနာတိန်းတာဟာလာမင်းတို့အခုအစိုးရလောက်တာနနစ်ကြော်တဲ့အခါမှာအခုနနစ်ကြော်သွားတဲ့အခါမှာမင်းတို့ကောင်တွေကိုအမေရိကန်အစိုးရကပြောထားတဲ့မာချားထားတဲ့အော်ဒါပေးထားတဲ့အရာတွေကိုဘယ်အရာတွေကိုမင်းတို့အကောင့်နဲ့ဖော်လဲမင်းတို့ကိုဘယ်သူမှမပေးထားတဲ့တာဝန်ကိုမင်းတို့အလူကြီးပဲလိုက်ခန့်နေတယ်အလူငွေကြီးပဲကောက်ခန့်နေမင်းတို့ဘယ်သူမှတာဝန်မပေးထားဘူးအလူငွေကောက်ခန့်ဖို့ထားပါတော့တော်လန်ရေးတရားနိုင်ငံရေးတရားမှာလှုပ်ဖို့အတွက်အလူငွေလိုတယ်ဘတ်ဂျက်လိုတယ်ဒါနားလေတယ်အဲ့တော့မင်းတို့တော်လန်ရေးနိုင်ငံရေးလှုပ်ဖို့အတွက်ကိုအမေရိကန်ကမင်းတို့အော်ဒါပေးထားတဲ့အရာတွေကိုမင်းတို့တစ်ခုမှမလုပ်ဘူးလှုပ်လားမလုပ်ဘူးအဲ့တော့အဲ့ဒီတည်းမှာမှထပ်ပြီးတော့မင်းတို့ NLD အစိုးရလက်ထက်မှာ Sorry excuse me ဆိုတော့ NLD အစိုးရလက်ထက်မှာဒီဂျီနိုဆိုက်ကိုကာကွယ်ပါတယ်ဆိုရဲဒီလူခွေရချိုးဖောက်မှုတွေမရှိပါဘူးလို့ပြောတဲ့လိန်နေတဲ့ဘာလဲကြော်မိုးထွန်းလာအဲ့ဒီကြော်မိုးထွန်းကိုထပ်ပြီးတော့ UN မှာထပ်ပြီးတော့ပြန်ထပ်ခန့်တာပြီးတော့ထပ်ပြီးတော့အခုကျတော့လူခွေရချိုးဖောက်တယ်စစ်တပ်ကအရင်ကလည်းဒီတိုင်းလှုပ်တာအခုလည်းဒီတိုင်းလှုပ်တာမင်းတို့အစိုးရလှုပ်တဲ့အချိန်တုန်းကကျတော့စစ်တပ်လှုပ်တာအကုန်ကောင်းပြီးတော့မင်းတို့အစိုးရမလှုပ်နိုင်တဲ့အခါကျမှပဲစစ်တပ်လှုပ်တာအကုန်လုံးမားတယ်လူခွေရချိုးဖောက်တယ်ပြောတော့မင်းတို့ဘယ်သူမှရုပ်ဘူးမလဲမင်းတို့ကစင်ကျင်တုံးတရားကငါပြောတာကိုမင်းတို့နားမထောင်တော့ငါမင်းတို့အပြစ်မပြောဘူးငါတို့လို့ဘာမဟုတ်တဲ့ဒီလိုအဖွဲ့အစည်းတည်တည်လေးတွေကနေပြီးတော့မိမိတနိုင်တပိုင်လေးလုပ်နေတဲ့ဒီနိုင်ငံရေးလူအခွင့်ရေးတွေလုပ်နေတဲ့ငါတို့ရဲ့စကားကိုမင်းတို့နားမထောင်ပြီးတော့မင်းတို့ကငါတို့ကိုထပ်ပြီးတော့ဝေဖန်တာတွေဒီကလားလေးကဘာဖြစ်တယ်လို့ဟိုမွတ်စလင်တွေကဘာဖြစ်တယ်လို့အဲလိုမျိုးဟိုမင်းတို့ငါတို့ကိုပြောတာကငါတို့ကဘာမှမဖြစ်ဘူးဘာကြောင့်လဲဆိုတော့ငါတို့ကနားလေတဲ့အမေရိကန်လိုနိုင်ငံကပြောတာတော့မှမင်းတို့ကမလုပ်တဲ့ဟာကမ္ဘာပေါ်မှာစူပါပါဝါကန်ထရီဖြစ်တဲ့ကမ္ဘာပေါ်မှာဒီကနေ့အမေရိကန်အင်ပါယာကြီးကအကြီးဆုံးဖြစ်နေတယ်အမေရိကန်ကြီးကကမ္ဘာပေါ်မှာလူအခွင့်ရေးမိခင်နိုင်ငံကြီးဖြစ်နေတယ်ဒီမိုကရေစီမိခင်နိုင်ငံကြီးဖြစ်နေတယ်ဒီလိုနိုင်ငံကြီးမှာဒီလိုချမ်းသာကြွယ်ဝပြီးတော့ဒီလိုတံတောင်းစားတွေမင်းတို့လိုကောင်မျိုးတွေကိုပေးကျဲစွန့်ကန်းနေတာအခုတော့မှမင်းတို့ကောင်တွေကိုကြည့်လေမင်းတို့လောက်တဲ့ချိန်တုန်းကမင်းတို့ဘာပြောလဲဆိုတော့ဒီနိုင်ငံမှာဒီဥပဒေကိုလိုက်နာမင်းတို့ကဒီဥပဒေအတိုင်းကိုကျူးလွန်ပြီးတော့
အဲ့ဒီကျူးလွန်ထားတဲ့ဥပဒေအတိုင်းကိုအဲ့ဒီလမ်းအတိုင်းကိုရှောက်တယ်ရှောက်တဲ့အပြင်ကိုထပ်ပြီးတော့မင်းတို့ကဘာပြောသေးလဲဆိုတော့ပြောခဲ့တာနော်မင်းတို့ NLD ကပြောခဲ့တာဟာလားဒါလည်းဒီတိုင်းပြည်မှာနေဒီတိုင်းပြည်ရဲ့ဥပဒေကိုလိုက်နာမယ်လို့ဒီတိုင်းပြည်မှာဘာဖြစ်တယ်လို့ညာဖြစ်တယ်လို့ပြောတယ်အဲ့တော့မင်းတို့ကဦးအမေရိကန်ရဲ့အကူအညီကိုလိုချင်ရဲ့အမေရိကန်ပြောတာကိုနားထောင်နားမထောင်ဘူးဆိုရင်မင်းတို့ဘွားကကြားစာဖြစ်မယ်မင်းတို့ကမင်းတို့ကြိုက်တာနဲ့သွားဆွေးနွေးစစ်တမ်းနဲ့ပဲဆွေးနွေးမင်းတို့နောက်ဆုံးရှင်းရှင်းအခုစကားကုံသွားပြီဒီအာဆီယံအစည်းအဝေးရဲ့ထွက်လာတဲ့အဖြေကဘာလဲဆိုလို့ရှိရင်အာဆီယံအပါဝင် LLD အပါဝင်စစ်တပ်အပါဝင် CRPH အပါဝင်ရှိသမျှအစိုးရအကုံပေါင်းပြီးတော့ရောမင်းတို့တွေကရိုဟင်ဂျာနဲ့ဂျီနိုဒီရိုဟင်ဂျာနဲ့မွတ်စလင်တွေကိုလက်လွတ်ရှုထားတယ်လက်လွတ်ရှုထပ်ပြီးတော့လက်လွတ်ရှုလို့ရှိရင်ငါတို့အမေရိကန်ကတော့ဒီအရေးကိုနံပါတ်1ထားပြီးတော့လှုပ်သွားမယ်လို့ပြောတာအဲ့တော့လှုပ်သွားမယ်ဆိုတဲ့အတိတ်ကဘာလဲဆိုတော့ဂျီနိုဆိုက်ကျူးလွန်တဲ့အကောင့်တွေအဲ့ဒါတေဖို့ပြင်တာအဲ့ဒီဂျီနိုဆိုက်မှာကျူးလွန်တဲ့သူတွေကိုအားပေးအားမျှော်လုပ်တဲ့ကောင်တွေလည်းမလွတ်ဘူးလို့ပြောတာပဲအဲအဲ့ဒါထပ်ပြီးတော့ပြောရမယ်ဆိုလို့ရှိရင်ဒီဂျီနိုဆိုက်ကျူးလွန်ခံနေရတဲ့မွတ်စလင်တွေရိုဟင်ဂျာတွေကိုအမေရိကန်ဥပဒေအရအကာအကွယ်ပေးမှာပဲထပ်ပြီးတော့အတီးပြောလိုက်တာပဲဆိုတော့မင်းတို့ကောင်တွေကအခုအချိန်ထိနားလည်လားနားမလည်လားမဟုတ်ဘူးမင်းတို့နားလည်တယ်နားလည်ပြီးတော့ဟိုဘက်ကန်လွန်သွားတာဘာကြောင့်လဲဆိုတော့မင်းတို့ကောင်တွေကဗမာပြည်ထဲမှာနေပြီးတော့နိုင်ငံရေးလုပ်တဲ့ချင်လို့မင်းတို့ရဲ့ mindset ကဘာလဲဆိုတော့ဘိုးချုပ်တန်းရွှေတွင်းတဲ့ mindset တချို့တွေကပြောတယ်ဘုရားတန်ရွှေက၃တန်းမအောင်တာတို့၈တန်းမအောင်တာတို့ပြောတယ်အဲ့တော့တချို့ကဘာပြောလဲတလားအင်္ဂလာမှာတဲ့ political science နဲ့ကြောင်းပြီးလာတဲ့အမျိုးသမီးကတဲ့ဘုကျောတန်ရွှေကသူ့ထောက်သူ့ဒီအမျိုးသမီးတော့တော်နေမယ်ဆိုလို့ရှိရင်တဲ့ဟိုကတော်လားမတော်လားတော့မသိဘူးအင်္ဂလန်ကကြောင်းစင်းတဲ့အောက်ဆက်ဖောက်ကကြောင်းစင်းတဲ့ဒီ political science နဲ့ဘွဲရတဲ့ဟာမှလည်းဘာမှမလုံးနိုင်ဘူးနောက်ဆိုခုနပြောတဲ့၃တန်းမအောင်တဲ့အကောင်ရေးဆွဲထားတဲ့စီးတဲ့အနေပြီးတော့အဲ့ဒီဘောင်တွေကနေပြီးတော့ရုံးကံမထွက်နိုင်တော့ဘူးနောက်ဆုံးဦးအပြီပရောက်တယ်အဲမိမိကိုအားကိုးပြီးတော့အမလေးမိမိခါတဲ့ဟိုမိမိကိုဘလို့ခေါင်းဆောင်တင်ပြီးတော့ဘလို့မျိုးနိုင်ငံရေးလှုပ်ပြီးတော့ဟလာဘလို့လှုပ်နေတာအဲ့ဒါကိုပြီပရောက်တော့လေဒါကနေပြီးတော့ရုံးကံထွက်နိုင်လားမင်းတို့ဒါလည်းရုံးကံမထွက်နိုင်မင်းတို့တွေကဘာလဲဆိုတော့ငါတို့လှုပ်ချင်တာလှုပ်မယ်ငါတို့ကိုပန့်ဖို့ဆိုတာကမင်းတို့နားလည်ရမှာကကဘာပေါ်မှာဗမာမဟာလူမျိုးကြီးဆိုတာမင်းတို့တမျိုးပဲရှိအမေရိကန်ကလူမျိုးကြီးမတော်ဘူးမင်းတို့လို့ဟုတ်ပြီလားဆန်အိုးထဲမှာဆန်အားမရှိဘူးကြွက်ကပြေးနေတယ်အဲ့ဒါကိုကိုကထပ်ပြီးတော့မဟာလူမျိုးကြီးလုပ်နေတယ်ဆိုတော့အမေရိကန်ကမင်းတို့လိုမျိုးငပိစားပြီးတော့ကြီးတာမဟုတ်ဘူးသူက cheese တွေ top bat တွေစားပြီးတော့ကဘာကြီးကိုအုပ်ချုပ်နေတာအမေရိကန်နိုင်ငံဆိုတာကဘာစัจဝတ္တိမင်းကြီးကဘာကာကွယ်ရေးဦးစီးချုပ်အမေရိကန်သမ္မတဆိုတာကဘာကာကွယ်ရေးဦးစီးချုပ်ကဘာဘုရင်အမေရိကန်နိုင်ငံဆိုတာဗာလဲကဘာဘုရင်အဲ့ဒီဝါရှင်တန် DC ဆိုတဲ့မြို့လေးဟာတည်တည်လေးပဲအဲ့ဒီဝါရှင်တန် DC ဆိုတဲ့မြို့လေးကဒါအမေရိကန်ပြည်နယ်တွေကျွန်တော်တို့ဒီအမေရိကန်မှာရှိတဲ့တခြားပြည်နယ်တွေမြို့တွေနဲ့ပြောတာပါရှင်းပြီးတော့ဟုတ်လားတည်တည်လေးပဲအဲ့ဒါကြီးကတကယ်နန်းတော်ကြီးအဲ့ဒီနေရာကကဘာတစ်ခုလုံးကိုလုံနေတာကဘာတစ်ခုလုံးကိုကောင်းတာလုပ်လေအဲ့ဒီနေရာလုံတာဆိုးတာလုပ်လေဒီနေရာလုံနေတာဆိုတော့မင်းတို့တွေကအဲ့ဒီငပိစားပြီးတော့ကြီးပြီးတော့ဟို top bat တွေ cheese တွေစားပြီးတော့ကြီးလာတဲ့ဟိုကဘာကြီးကိုအုပ်ချုပ်နေတဲ့သူတွေကိုမင်းတို့တွေကအယူလုံဖို့လုံနေတာမင်းတို့ကောင်းနေကိုနိုင်ကအခုတည်တည်ချာချာကြည့်လေ CRPH တို့ NUG တို့မင်းတို့ဘဒူတွေကျေးဇူးတွေနဲ့တနိုင်ငံပြီးတနိုင်ငံနေမင်းတို့ဘလို့တွေသွားနေကြလဲငါအဲ့ဒါတွေပြောပြလိုက်ရမလားငါအဲ့ဒါတွေပြောပြရင်မကောင်းဘူးဘာကြောင့်လဲဆိုတော့ဒီမှာစစ်တပ်ကလူတွေဘာတွေဝင်ကြည့်လို့ရှိရင်မကောင်းဘူးမင်းတို့ဘလို့လူတွေရဲ့ဘဒူတွေရဲ့ကျေးဇူးကြောင့်မလို့ဟိုနိုင်ငံမှာအစည်းအဝေးသွားလိုက်ဒီနိုင်ငံမှာအစည်းအဝေးသွားလိုက်မင်းတို့ဘလို့တွေသွားနေကြလဲဟိုတယောက်ကပြောတယ်ဘာလို့ဆိုနေသားမြကားတဲ့အမေရိကန်သွားတယ်တဲ့ပြီးတော့ဗမာပြည်ပြလာတယ်ဘလူလာတယ်ဘလူသွားတယ်သူတို့ကရှောက်ပြောနေတယ်အဲ့ဒါကိုတိတ်ရှည်ရှည်ဝေးဝေးအများကြီးမစင်စားနဲ့အခုမင်းတို့အဲ NUG ကောင်နေဘလူသွားလဲဆိုတာကိုပဲစင်စားအဲ NUG ကောင်နေဘယ်နိုင်ငံသားမှမခံယူတာဘူးလေသူတို့ကဘဒူဘယ်စာအုပ်နဲ့ဘလူသွားနေလဲအဲ့ဒါမင်းတို့ကိုဘဒူတွေရဲ့ဘဒူရဲ့ဂျေဇုနဲ့မင်းတို့ဒီလိုသွားလို့ဒီလိုလာလို့ဒီလိုလှုပ်လို့ရနေလဲဆိုတာကိုတေချာပြန်စင်စားအဲ့တော့မင်းတို့ဗမာမဟာလူမျိုးကြီးတွေကိုခဏခဏမင်းတို့လာပြောပြတာမင်းတို့ကတော့မင်းတို့ကိုမင်းတို့ရှက်လာမရှက်လာတော့မသိဘူးမြင်နေရတဲ့သူတွေကတော့ရှက်တယ်။ဒါပဲဖြစ်ဖြစ်ဗမာထက်ကိုတခြားသူတွေကကရင်နေကချင်နေပို့တော်သွားမှာပို့ပြီးတော့အရှိကိုရောက်သွားမှာထိတ်ဆုံးကိုရောက်သွားမှာအရန်ကြောက်တယ်မွတ်စလင်တွေထိတ်ဆုံးကိုရောက်သွားမှာရိုဟင်ဂျာတွေထိတ်ဆုံးကိုရောက်သွားမှာကရင်တွေထိတ်ဆုံးကိုရောက်သွားမှာကချင်တွေထိတ်ဆုံးကိုရောက်သွားမှာမွန်တွေထိတ်ဆုံးကိုရောက်သွားမှာရှမ်းတွေထိတ်ဆုံးကိုရောက်သွားမှာမင်းတို့အရန်ကြောက်တယ်ပြီးမင်းတို့ကဘာစူးစားလဲမကြည့်ဘာမှစူးစားထားတာမရှိဘာလုပ်ထားလဲမကြည့်ဘာမှလုပ်ထားတာမရှိမင်းတို့လုပ်ထားတာဂျီနိုဆိုက်တစ်ခုပဲရှိတယ်လုပ်ထားတာကကဘာပေါ်မှာအညစ်ညမ်းဆုံးအလုပ်လုပ်ထားတာကကဘာပေါ်မှာအညစ်ညမ်းဆုံးအလုပ်ဟုတ်လား
လောက်ထားတာကကဘာပေါ်မှာဘယ်သူမှမလုပ်တဲ့လူမျိုးသုံးတပ်ဖြတ်မှုကိုမင်းတို့ကောင်တွေကကျူးလွန်ထားတယ်ပြီးသွားတဲ့ခါကျတော့နိုင်ငံတကာကနေပြီးတော့အမေရိကန်တို့လူမျိုးနေနိုင်ငံတွေကနေပြီးတော့ဟိုဒီလိုဂျီနိုဆိုက်ကျူးလွန်ခံနေထားတဲ့သူတွေကိုအကာအကွယ်ပေးဖို့ဟာလာဒါတွေကိုလုပ်နေတဲ့ခါကျတော့မင်းတို့တွေကငါတို့အရေးကိုမလုပ်ရမလားဆိုတော့မင်းတို့အခုအာနာတင်းပြီးတော့နနစ်ချော့သုံးနေမှာမင်းတို့လူဘယ်နှယောက်တေးပြီးပြီလဲဘယ်နှယောက်တေးပြီးပြီလဲပေါ့ဒါတွေကိုပြောလို့ရှိရင်တော့အလကားမပြောဒါတွေကတော့မှခေါင်းစဉ်တစ်ခုလို့ဟိုလာလုပ်ပြီးပြောမယ်အခုဒီမှာလာပြောတာကကျွန်တော်မအားဘူးမအားတဲ့တွေအားဘူးကျွန်တော်ဒီမှာခင်ဗျားတို့လာပြောတာကဘာလဲဆိုတော့အခုအာဆီယံတည်င်းထဲမှာခင်ဗျားတို့မကျင်ညာသွားဘူးအာဆီယံဒီအစည်းအဝေးကိစ္စတွေမှာခင်ဗျားတို့တည်င်းထဲမှာမကျင်ညာသွားဘူးဘာကြောင့်လဲဒီမွတ်စလင်နဲ့ရိုဟင်ဂျာတွေကအေရှုကငါတို့ဗမာတွေထက်ကိုပို့ပြီးတော့ထိတ်ဆုံးကိုရောက်နေသလားမင်းတို့ဗမာတွေဘာလို့ရောက်မှာပေါ့ဗမာတွေဘာလို့လဲအလူငွေကောက်ခံပြီးအလူငွေတွေလိန်နေတဲ့ကိစ္စအဖြစ်ရှင်းပြီးပြီလားအဲ့ဒီကိစ္စအရင်ဖြစ်ရှင်းအလူငွေတွေကိစ္စကိုခိုးပြီးတော့လိန်ပြီးတော့ဖြစ်ရှင်းပြီးပြီလားမင်းတို့ CRPH တဲ့မှာမင်းတို့ဘယ်နှယောက်ခိုးတယ်ဘယ်သူမခိုးဘူးတီတီချာချာညိနေတီတီချာချာဖြည့်ရှင်းဖြည့်ရှင်းပြီးတော့ဘ누구ကဖြည့်ရှင်းမလဲဘ누구ကမဖြည့်ရှင်းဘူးလဲအာမဖြည့်အာငါနာမည်ရီအကုန်ပေါ်သွားမယ်နာမည်ရီအကုန်ပေါ်သွားမယ်တီတယ်မလားထိုင်ပြမနေဆမ်းမဘ누구တွေကဘလူတွေဘာတွေလုံးနေလဲငါတို့ကတီတယ်အဲ့တော့သတင်းမီဒီယာတွေကိုလည်းကျွန်တော်အနေနဲ့မြစ်တာရခန့်တာကအရှိတရားကိုပြောပါသတင်းမီဒီယာရဲ့ကျင့်ဝတ်ကိုခင်ဗျားတို့လေးစားလိုက်နာပါခင်ဗျားတို့တည်င်းမီဒီယာကလူတွေတော်မှနိုင်အနွားလိုកောင်မျိုးတော်မှဝေဖန်သေးတာကဘာတစ်ခုလုံးမှဖြစ်ဖြစ်နေတဲ့ကိစ္စကိုခင်ဗျားတို့ဖုံးဖိထားတဲ့ကိစ္စကိုနိုင်အနွားထပ်ပြီးတော့ဖော်ပြတာဒါကျွန်တော်မားလားဒါနိုင်အနွားမားလားခင်ဗျားတို့တည်တည်ချာချာစဉ်းစားကြည့်အကယ်၍ခင်ဗျားတို့ကကျွန်တော်တို့ပေါ်မှာနည်းနည်းလေးကောင်းခဲ့တယ်ဆိုရင်ကောင်းခဲ့မယ်ဆိုရင်ကျွန်တော်တို့ကခင်ဗျားတို့ပေါ်မှာဘာမှမကောင်းကြပါကြောင်းမှမရှိဘူးခင်ဗျားတို့ပြောတယ်ခင်ဗျားတို့ရဲ့တော်လန်ရေးနိုင်ငံရေးတဲ့ဘာမွတ်စလင်တွေကိုပါဝင်လာစေချင်တယ်။ဟိုတရားဘူး၃ယောက်မွတ်စလင်ကတော့အိန္ဒိယမီဂရန့်တွေကတော့ခင်ဗျားတို့နဲ့ပါမယ်။ဘာကြောင့်လဲဆိုတော့ဒီကောင်တွေရဲ့မူဝါဒနိုင်ငံရေးတော်လန်ရေးဘာမူဝါဒမှမရှိပဲနဲ့ဒီကောင်တွေကိုကြိုးရှာနေတဲ့ကောင်တွေကဒီကောင်တွေကခင်ဗျားတို့နဲ့ပေါ့မယ်။ဘာမှမဟုတ်တဲ့ခင်ဗျားတို့အန်ယူဂျီပိရွက်ဘောရေးဘာအချိန်မြင့်မှမရှိတဲ့ဒီပိရွက်ဘောရေးအဲ့ဒီကောင်တွေတော့မှစီးရင်မရှိဘူးလို့ကျွန်တော်တို့ဒီလောက်ပြောနေတာကိုအဲ့ဒီတဲမှာဟိုကဘေးနားမှာကပ်ပြီးအရက်ဝက်ချက်ဖမ်းလို့နေရာလေးရတဲ့ကောင်တွေကဟိုတလောကလုံးလိုက်ပြီးတော့ဟိုလိုဝေဖန်နေတယ်ဒီလိုဝေဖန်နေတယ်ဝေဖန်တာကိုလက်ခံတယ်သူများကိုကိုကဝေဖန်တာကိုကိုသိရင်ငါသူများကိုဝေဖန်နေတယ်ဆိုတာကိုသိရင်ငါကိုသူများဝေဖန်ရင်လည်းငါခံနိုင်ရှိရမယ်ဆိုတဲ့အသိရှိရငါကိုသူများဝေဖန်တာငါမခံနိုင်ငါမှဗမာစိတ်ပေါက်နေတယ်ဆိုတာကိုသိတော့ငါသူများကိုဝေဖန်တယ်ကောင်းတယ်ဟုတ်တယ်ဝေဖန်တင်းလို့ဝေဖန်တယ်ဝေဖန်ထိုက်လို့ဝေဖန်တယ်ဝေဖန်ညလို့ဝေဖန်တယ်ကောင်းတယ်ဒါမေးလူမေးအခွင့်ရလက်ခံတယ်ဒါဝေဖန်တာကိုပြောတာလက်ခံတယ်ငါကိုသူများဝေဖန်ရင်လည်းငါလက်ခံနိုင်ရမယ်ဆိုတဲ့အသိရှိရအောင်အဲ့ဒီအသိမရှိဘဲနဲ့အဲ့ဒါကိုမင်းနားမလည်ဘူးဆိုရင်မင်းဗမာစိတ်ပေါက်နေတာပဲအဲ့တော့ဗမာစိတ်ပေါက်ရင်ကဘာမှမဖြစ်အောင်လို့တဖြည်းဖြည်းမင်းမိန်သွားလိုက်မယ်အခုဖြစ်တဲ့ပြဿနာကဒီဗမာစိတ်ဖြစ်နေတယ်အဲ့ဒီဗမာနိုင်ငံရေးသမားတွေနဲ့ဒီဟိုဗလဲဗမာဒီဟိုတော်လိုင်းရေးသမားတွေနိုင်ငံရေးသမားတွေအများစုပြဿနာကအဲ့ဒီဗမာစိတ်ကိုဖျောက်ပြီးတော့လူစိတ်မမွေးတဲ့ပြဿနာကဗမာထက်ကိုဘယ်အရာမှကြော်လို့မရဘူးဒါပေမဲ့အရှိတရားကအရှိတရားပဲမင်းတို့ကောင်တွေကဘလောက်ပဲမွတ်စလင်တွေကိုဖုံးဖဲဖုံးဖိတာဖုံးကွယ်တာဘလောက်ပဲရိုဟင်ဂျာတွေအေရှုကိုမင်းတို့ဖုံးဖိတာဖုံးကွယ်တာဒီကိစ္စကကဘာကြီးမှာပေါ်ကိုပေါ်မှာမင်းတို့အဲ့လိုပြောနေဗမာပြည်အရေးကိုလေးလာစောင့်ကြည့်နေတယ်ငါတို့အမေရိကန်မှာအမေရိကန်ဆိုးအမှာအများကြီးပဲပတ်စံပေးပြီးတော့လစာပေးပြီးတော့ထားလာတာပညာရှင်တွေကိုဟလာတချို့ပညာရှင်တွေကပတ်စံချမ်းသာပြီးစီးပွားရေးလည်းရှိပြီးပညာရေးချင်းတွေလည်းရှိပြီးငါတို့အသက်အရွယ်ရလည်းတတော့တနေရာမှာရောက်ပြီးကဘာကြီးကိုကောင်းတာလေးတွေပြုတ်သွားပေးမယ်ဆိုပြီးတော့တကယ်လူကြီးတွေတက်ကြီးဝါကြီးတွေနိုင်ငံရေးပညာရှင်ကြီးတွေကနေပြီးတော့လစာမြူပြီးတော့ဗမာပြည်အရေးကိုအနီးကပ်စောက်ကြည့်နေဗမာပြည်ရဲ့နိုင်ငံရေးဗမာပြည်ရဲ့တော်လှန်ရေးဗမာပြည်ရဲ့ရိုဟင်ဂျာဒီဂျီနိုဆိုက်ကျူးလွန်ခံရတဲ့သူတွေအရေးဟာလာဂျီနိုဆိုက်ကျူးလွန်နေတဲ့သူတွေကဘာတွေဆက်လုပ်နေလဲဒီဂျီနိုဆိုက်ကျူးလွန်နေတဲ့သူတွေအုပ်စုထဲမှာဘယ်သူတွေပါဝင်ပတ်သက်ထားလဲဘယ်သူတွေကဘလို့ဖျောက်ချက်တွေပေးချင်နေလဲဘယ်သူတွေကဘလို့ထွက်ပြေးနေလဲဘယ်သူတွေကအလူငွေတွေဘလို့ဘုံနေလဲအကောင့်တိတယ်ဒါပေမဲ့အဲ့ဒါကိုမင်းတို့ကဗမာစိတ်ဖြောက်နိုင်ပါစီလို့ငါနေကျွန်တော်အနေနဲ့ဆုတောင်းမိတယ်တကယ်ဆုတောင်းမိတာဆုပြီးတော့မတောင်းဘူးကျွန်တော်မှနေရောက်တော်မှမရှိတာဆုပြီးတောင်းမှာကျွန်တော်တယောက်တည်းတောင်းတယ်ကျွန်တော်တယောက်တည်းတောင်းတယ်ဟုတ်တယ်ဟုတ်ပြီလားအဲ့တော့မင်းတို့ခင်ဗျားတို့ကဘလောက်ပဲဒီမွတ်စလင်အရှူတွေရိုဟင်ဂျာအရှူတွေဘလောက်ပဲဖုံဖိတာဖုံဖိတာကဘာကြီးမှခင်ဗျားတို့အမှန်တရားပြည်တွင်းထဲမှာပဲဖုံလို့ရ
ပြည်တွင်းထဲမှာပဲဖုံလို့ရမယ်စကားစားနဲ့ပေါင်းပြီးတော့ဒို့မို့စကားစားပုံစံမျိုးပေါ့အခုလည်းမင်းတို့စကားစားနဲ့ဇယိုက်အတူတူပဲအဲ့တော့မင်းတို့ဘလောက်ပဲဖုံပြီးတာဖုံပြီးတာဒီတည်င်းနေရာထွက်ပေါ်နေမယ်ကျွန်တော်နိုင်ငံတော်ကတော့တစ်ခုကြိုင်တစ်ခုကျွန်တော်ခင်ဗျားတို့ဒီမှာလာပြောမှာတပြားကြိုင်တပြားလာပြောမှာတပိုင်းကြိုင်တပိုင်းလာပြောမှာတစ်ခုကြိုင်တစ်ခုလာပြောမှာနှစ်ပိုင်းတစ်ပိုင်းကြိုင်နှစ်ပိုင်းတစ်ပိုင်းလာပြောမှာကျွန်တော်ဟုတ်ပြီလားအဲ့တော့ဘာမှစိတ်တက်မကြပါနဲ့ဗမာမွတ်စလင်နဲ့ရိုဟင်ဂျာပေါင်းလို့အမေရိကန်ကအများတန်းရှိတယ်ဒါပေမဲ့ခင်ဗျားတို့တခါကြကြားရင်တချို့လူကန်လာတွေလည်းရှိတယ်ရိုတွေကမွတ်စ်တွေကတချို့လူကန်လာတွေလည်းရှိတယ်အမေရိကန်ကပြောနေတာပဲဟိုလူကလုံနေတာပဲဘာမှဖြစ်မလို့ဒါကမင်းတို့တည်တယ်တည်မင်းတို့လည်းဒါလူအခွင့်ရေးပေးထားတယ်မင်းတို့ကမင်းတို့ဒါကမင်းတို့ကအခုဗမာစိတ်လိုမျိုးအခုအရေးယူပေးအခုဘာလို့ညာလို့ဘယ်ရမှာဆိုအချိန်ပေးရတယ်အော်နိုင်ငံတစ်ခုကောင်းဖို့အတွက်ပြုပြင်ပြောင်းလဲဖို့အတွက်လူမျိုးစုတစုကလူဖြစ်လာဖို့အတွက်နှစ်ပေါင်း40လောက်မင်းတို့ငါတို့ကိုလူမျိုးတုံးတတ်ဖြတ်ထားတဲ့အမြင့်ကနေရှင်းနေတဲ့ဒီလူမျိုးကိုပြန်တစ်ခါဒီအပင်ပေါက်ဖို့အတွက်ပြုစုပြောင်းထောင်တဲ့နေရာမှာမင်းတို့ကတနေ့နေ့နဲ့6လတလား7လားနဲ့မင်းတို့ဒီလိုလိုချင်တာကတော့မင်းတို့ရဲ့အုံနောက်တွေရတဲ့ရွှေညံတော်ဆူရောက်နေတယ်လို့ပဲပြောရမယ်ဟုတ်ပြီလားအဲ့တော့ကျွန်တော်ဒီမှာတွေအကုန်လုံးကိုကျွန်တော်ပြောစရာရှိတာတွေပြောချင်တာတွေကျွန်တော်ပြောပြီးဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ရဲ့ live ကိုဒီမှာတွေနေ့ကုန်ချုပ်ပါတယ်ကျွန်တော်တို့ဗမာနိုင်ငံမှာဗမာဗုဒ္ဓဘာသာအားလုံးဒီအကြံဖက်သမားများမဟုတ်ကြပါအကြံဖက်သမားများဒီဗမာဗုဒ္ဓဘာသာများဖြစ်နေသည်ကျွန်တော်တို့ဗမာနိုင်ငံမှာဗမာဗုဒ္ဓဘာသာဖုံကြီးတိုင်းဒီအကြံဖက်သမားများမဟုတ်ကြပါအကျံဖက်သမားများဒီဗမာဗုဒ္ဓဘာသာဘုန်းကြီးများဖြစ်နေသည်အားလုံးပဲ bye bye see you assalamu alaikum